မင်္ဂလာပါဆရာတို့မင်္ဂလာပါသမီးသမီးနာမည်ကျတော့အလီနီထူလို့ခေါ်ပါတယ်သမီးကကျတော့ချင်းပြည်နယ်မတူပီမြို့ကနေချင်းပြည်နယ်မတူပီမြို့ဖြစ်ပါတယ်ငါနီနာလီကိုသူလေးတွေချွေတာဖောင်းဆိုးခွင့်များတဲ့တို့ရောက်ချစ်အမလေးရဲ့ဒီလွန်တွေမြေပေါ်တော့ခါချွေမင်းပြောခဲ့ဘူးတဲ့စကားလို့ချိုးကိုယုံပြီးမင်းထားရခဲ့တဲ့နှလုံးသားလေးဟာရင်တိုင်းပါဒီချစ်တွေပြမြုပ်သိဘူးတနေ့နေ့ငါလည်းခလေးနေငိုင်းပြီးနှွေးထွေးတဲ့ချစ်တစ်ခုနောက်ထရမယ်လို့ငါညာတိုင်းမရှိတကယ်ဆိုတင်ငါနာရှိတဲ့တာရင်ကိုတာတွေလည်းဒီကစွာတကယ်ချစ်ခဲ့တဲ့တို့တွေပါကြောင်းဝဲတချီမငါတို့တို့တွေ့တဲ့ခါရင်လို့ရင်ခုံလာပြောတတ်ပါတို့တို့ချစ်ရဲ့ညာနေမျိုးတိုင်းဝဲ